မြန်မာနိုင်ငံမှာအာဏာအပြင်းဆုံးဇုံတွေကသူတို့အတွက်အစိုးအညံ့လို့ဆိုနိုင်မဲ့အရာတွေပေါ်တုံ့ပြန်လှုပ်ဆောင်မှုတွေကစမ်းကြယ်ပြီးအစွန်းရောက်နေတတ်ပါတယ်။ဒေါင်းလေးကောင်ကိုဖျားကိုယူလာပြီးရစ်ပူစော်ခဲ့တယ်။အရာရှိတွေကဒေါင်းနေရဲ့လက်ချောင်းကိုလှီးဖြက်ပြီးဦးနေဝင်းဟာလည်းဗေဒင်ဆရာရဲ့အကြံပေးချက်အရလေရင်ပြန်ပေါ်မှာတက်သားမြင့်ရုပ်ကိုတက်ခွာစီးပြီးကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်စောင်းပါတစ်ပုဒ်ကတော့အေယာဝတီသတင်းဌာနရဲ့ Editor ချုပ်ဆရာအောင်စောရေးသားထားတဲ့အာနာရှင်များနဲ့မြမတက်မတော်အပိုင်း7ဘေးရင်ရေရာများနဲ့ညီကုန်းအဆုံးသတ်ခြင်းဆိုတဲ့စောင်းပါပဲဖြစ်ပါတယ်နေပြည်တော်ကိုမြို့တော်အဖြစ်ပြောင်းရွှေ့ရုံးဆိုင်ခြင်းအတွက်မဟာဗျူဟာအကြောင်းပြချက်တွေပြီးခဲ့ပြီမဲ့မြမပြည်သူအချို့ကတော့သူ့ရဲ့ဘေးရင်ဆရာကအကြံပေးခဲ့လို့ဘုရားမူကြီးတန်းရွှေကမြို့သစ်တီခဲ့တယ်လို့ပြောနေကြတော့ပါပဲ။ဘေးရင်ဆရာကသူနဲ့ဒေါ်ကြံကြိုင်ကိုကပ်ဘေးတစ်ခုရောက်မလာခင်မြို့တော်ပြောင်းရွှေ့ဖို့တိုက်တွန်းခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကပ်ဘေးက2008ခုနှစ်နာခဲ့မုံတိုင်းဒါမှမဟုတ် 2009 ခုနှစ်ရွှေဝါရောင်ဒေါ်လာရိတ်တစ်ခုခုကိုဆိုလိုတာဖြစ်မယ်လို့လည်းယူဆနိုင်ပါတယ်။ဒီသတင်းนี่ဘယ်လောက်အတိုင်းတာအထိမှန်ကန်မယ်ဆိုတာကိုတော့ဘယ်သူမှမသိပါဘူး။ဒါပေမဲ့ဘုရားမူကြီးတန်းရွှေနဲ့ဒေါ်ကြံကြိုင်ကနတ်ခတ်ဘေးရင်နဲ့တခြားသောလူဝတ်စမ်းပြတဲ့လောကီပညာရပ်တွေကိုအလွန်ယုံကြည်အားကိုးတယ်ဆိုတာကတော့မြန်မာနိုင်ငံမှာလူတိုင်းသိကြတဲ့အချက်တစ်ခုပါဥပမာပြရရင်နေပြည်တော်လွတ်တော်ဝင်အတွင်းမှာအစအဦး32ခုနဲ့တိစောက်ခဲ့တာဟာဗုဒ္ဓဘာသာယုံကြည်မှုမှာပါဝင်တဲ့32ပုံကိုရည်ညွှန်းတာဖြစ်ပါတယ်ထို့နည်းတူပဲစစ်အစိုးရကမြို့တော်ပြောင်းရွှေ့တာကိုနှစ်တနည်းရဲ့17လမြောက်လဖြစ်တဲ့နိုဝင်ဘာလမှာပြုလုပ်ခဲ့ပါတယ်စတဲ့ကနန်းဟာစစ်အစိုးရအတိုင်းဝိုင်းမှာအတော်လေးရည်ပန်းစားပါတယ်ဘာကြောင့်လဲဆိုတော့ဗုဒ္ဓဘာသာတပ်ဝင်ယုံကြည်မှုအရကိလေသာဆွဲလန်းမှုကြောင့်ယာကဒေါသမောဟဇာတိဇယမရဏတောကပရိဒေဝဒုက္ခဒေါမနတဥပယာတစတဲ့မီး၁၇မီးတွေလောင်ကျွမ်းရပါတယ်လွတ်တော်အစအဦးသည့်အစိုးရဝင်ကြီးယုံဌာနတွေနဲ့စစ်ယုံချုပ်ကိုတိဆောက်ပြီးတဲ့နောက်ဗိုလ်ချုပ်မူကြီးတန်းရှိကနေပြည်တော်မှာရန်ကုန်ကရွှေတကုံဇေဒီနဲ့ပုံစံတူဖြစ်တဲ့ဇေဒီတစုကိုလည်းတည်ခဲ့ပါတယ်အဲ့ဒီဇေဒီရဲ့ညံတော်324ပေမြင်ပြီးရွှေပြားတင်ငန်းအပြည့်ကတ်ထားပါတယ်။ဗိုလ်ချုပ်မူကြီးတန်းရွှေနဲ့မိသားစုကဇေဒီမှာဌာပနာဖို့အတွက်တရုတ်နိုင်ငံကရောက်လာတဲ့ဗုဒ္ဓရဲ့ဆွဲတော်ကိုလှူဒန်းခဲ့တဲ့အကြောင်းအစိုးရပိုင်းမြန်မာအလင်းသတင်းစာကဖော်ပြခဲ့ပါတယ်။ဇေဒီကိုလည်းငိမ့်ချမ်းရေးဇေဒီလို့အဓိပ္ပာယ်ရတဲ့ဥပ္ပါဒတန်တိဇေဒီတော်လို့အမည်တွင်စေခဲ့တယ်။ဥပ္ပါဒတန်တိဆိုတာ16ရာစုနှစ်အစောပိုင်းလောက်ကယဟန်တော်တစ်ပါးရေးသားခဲ့တဲ့281ကာလပါတဲ့ကျမ်းတစ်စောင်ရဲ့အမည်ဖြစ်ပြီးပရိပက္ခဖြစ်ပွားတဲ့ကာလတွေမှာအထူးသဖြင့်နိုင်ငံရဲ့ရာကကျူးကျော်တိုက်ခိုက်မှုနဲ့ရင်ဆိုင်ရတဲ့အချိန်မှာအကာအကွယ်အဖြစ်ရွတ်ဆိုနိုင်ရဖို့အတွက်ရည်ရွယ်ရေးသားပြုစုခဲ့တာဖြစ်ပါတယ်။ဘိုလ်ချုပ်မူကြီးတန်းရွှေရဲ့ဖျားအစ်စ်တွေတဲအဟောင်းတွေကိုပြင်ဆင်မောမှန်တဲ့အစီအမံဟာကုသိုလ်ရစေဖို့နဲ့2009ခုနှစ်စက်တင်ဘာလကတန်ဃာတော်တွေဦးဆောင်တဲ့ရွှေဝါရောင်လှုပ်ရှားမှုကိုသူ့ရဲ့အမိန့်နဲ့ကျန်းတန်းရက်ဆက်စွာဖြိုခွဲခဲ့တဲ့အဖြစ်တွေကနေကင်းလွတ်နိုင်ဖို့လှုံ့ဆော်နေတာဖြစ်တယ်လို့အများကယူဆကြတယ်။ဖျားစီဒီတွေရဲ့တကူကသူ့ရဲ့ယာဒူအာနာကိုကောက်ွယ်ပေးနိုင်မယ်လို့လဲသူကယုံကြည်တယ်။ခြေတကုံစည်ဒီမှာအလေးအမြတ်ထားကြတဲ့နေရာရီတဲကတခုကတော့အောင်မြင်ဖြစ်တယ်။လူအမြောက်များအဲ့ဒီနေရာကိုတွားရောက်ပြီးအောင်မြင်ဖို့၊ကံကောင်းဖို့ဖျားရှိခိုးဆူတောင်းကြတယ်။ခြေဘရင်လေးခစ်ကဘရင်လေးမင်းကြီးမင်းသားတွေစစ်သူကြီးတွေစစ်မထွက်ခင်စစ်အောင်နိုင်ရေးအတွက်လာရောက်ဆူတောင်းကြတဲ့နေရာလဲဖြစ်တယ်။2009ခုနှစ်တုန်းကလမ်းပေါ်ကလက်နက်မဲ့ဆန္ဒပြသူတွေကိုပြစ်ခတ်နှိမ်နင်းဖို့မတွားခင်စစ်သားတွေနဲ့အရာရှိတွေအောင်မြေကိုသွားပြီးသူတို့ရဲ့လန့်စွတ်တက်ရိုင်ဖယ်တနက်တွေနဲ့ကြံမြင်ကိုထိုးညွန်ပြီးအောင်မြေလို့ကြွေးကြော်ခဲ့ကြတယ်လို့မြန်မာအစိုးရတိုက်ခန့်တွေကပြောကြပါတယ်2009ခုနှစ်တဝိုက်လောက်မှာပဲစစ်အစိုးရကမြန်မာပြည်သူအားလုံးကိုကြက်စုပင်စိုက်ကြဖို့အမိန့်ထုတ်လိုက်ပါတယ်ကြက်စုကိုဖျောင်းနိုင်စက်ပြာနဲ့ဇီဝဒီဇယ်ထုတ်လုပ်တဲ့နေရာမှာသာအသုံးပြုနိုင်ပြီးတော့စီးပွားဖြစ်လုပ်ဖို့အကန့်အသတ်ရှိတယ်မြို့ပြမှာနေထိုင်တဲ့သူတွေကိုတောင်မှစိုက်ခိုင်းတဲ့အတွက်သူတို့ရဲ့အိမ်နောက်ဘေးကွက်လက်တွေဝယ်ရန်သားတွေမှာစိုက်ခဲ့ကြရပါတယ်။ပြည်သူတွေကိုကြက်စုပင်စိုက်ခိုင်းရတဲ့အကြောင်းရင်းအစစ်အမှန်ကတော့နောက်ပိုင်းမှာရှင်းရှင်းလင်းလင်းဖြစ်လာပါတယ်။မြန်မာဘာသာနဲ့ကြက်စုဆိုတာဗေဒင်ပညာအလိုအရတနင်္လာအင်္ကာပါတယ်။ဒေါက်ဆန်းစုကြည်ရဲ့နာမည်ဖြစ်တဲ့စုကြည်ဆိုတာကတော့အင်္ကာတနင်္လာဖြစ်ပါတယ်။သိမကြခင်ပါပဲ။ဒေါက်ဆန်းစုကြည်ရဲ့ဩဇာအရှိန်အဝါပြက်ပြဲသွားစေဖို့အတွက်ဗိုလ်ချုပ်မူကြီးတန်းရွှေကသူ့ရဲ့ဗေဒင်ပညာရှင်တွေအကြံပေးချက်အတိုင်း
time ye na jazu bin ni sai bo season ge da phit de lo kola hala ri thot paw la ba de ai ni nit the ma be ana bai ni ga bgo dai ga le tama ri ko nature sai bo atin jet sei khain ge ba de nature so da cha cha ni de lo a thei be ya ba de tani pyo ya yin bo chou mu ji tan shwe ga tu ye ana tat chi cha bo twet san sa ba sai pyo de pi tu ri nature sei sa bi atat sa ya me a shi ni yauk twa me so yin naw sai pyo ti na pyaung lo pho atin jet phi ya be bi Bidin siya ye achan bhi jya dhain loo me anee tha miu ba bhe. Nekero bojo muji tanshi tiyao dhe loo kisa maa, hiwa saan jye pinyaya dhe atoom bhi rado maho ba ho. Bojo umyazu haa, nainga yinne pata dhe akka kheri gu pshin shin nainne niya maa, bidin siya ri, phongno jiri. Pro haidu ye achan nyangu, manman yule chi jare lo, dhuti miya ba re. Dain bhi ye pya tanari gu, dilo yoya nila ne pshin shin yara gu, turu tpo cha jare. Unne wen haale bidin siya ye achan bhi jya ya, Leyen biya mo ma te ta miyo gu takwa si bi tu mui pa ya niya gu kona pa pa khe bu de lo so ja re. Leza ngā jane oze jada ngwe sa guri le thawwe ke re. Bojo ji kinyo ngā le amyo tam bi awe zaare uwe doang zan su ji ne du ang pa pa mi doang zan su ji ye ashe yuwa gu cho cha naimbo duwa. Yeri ya shi ge re lo tiya ba re. Dilo pinya yadu ye aswa ngu alita yong ji re bojo muji dan shui ka une uwe ne bojo ji kinyo no gu pan si re ka turun la suwe bidin siya re gu ba ထိမ့်သိမ့်မှုအမိန်ထုတ်ခဲ့တယ်။ဘိုးချုပ်မူကြီးတန်းရွှေရဲ့အိမ်အောင်စုထဲမှာသူတယောက်ပဲအတ္တကြီးပြီးကိုယ်ယောက်ကာယနိုင်တဲ့ယုံကြည်မှုတွေရှိတာတော့မဟုတ်ပါဘူး။တကယ်လို့ဘိုးချုပ်မူကြီးတန်းရွှေကအာနာကိုယူသူတယောက်ဆိုရင်ကြောင်ကြံကြံကလည်းသူနဲ့ခြေသွားနောက်လိုက်ညီတဲ့သူပါပဲ။မြန်မာနိုင်ငံမှာအာနာအပြင်းဆုံးဇုံတွေကသူတို့အတွက်အစိုးအညံ့လို့ဆိုနိုင်မဲ့အရာတွေပေါ်တုံ့ပြ
说白江大老项目的个，再说一段阿刚的新项目片，上了新的这些嘛，张雷刚我不要个有那边也不做个的，哎呀，这里个张雷也来讲我里边边，这里个各路个的路，也免得得掉个，什么这么大呢？变标吧的。那当时可能没了拍几部戏个，我不来段，比龙九上那看一部肩膀我变新的这些嘛，接着讲这里多少个。苗头没的，这块没去的，这里盆那多包谷，老蒋娘在那边，培养个东北八八的，那里些嘛来巴拉都这个，都个吹体的，体表的毛皮太阳皮，昂皮昂皮了，最早该家的，我叫母鸡蛋学老给一些生，上月吃几天嘛，接着讲培养嘛老开了的个了，周三中嘛呗，苦了他们个几个半个毛呢，啊，周过子嘞，伊布拉罕干巴里肉，接着讲这里个大要来巴的阿卡嘛。都能够保证新路的阿弟的熟悉度，台湾西路的个考上多个家吧嘞。叫谁呢？土楼茶棚下的第新路道过，人家不都嘛门面不家吧不？苦了他们个也身边不够几人，新路道也是嘛，不说卡拉瓦表里家的过来，嘛单单茶棚里也有家吧嘞。都能够到底没茶没个家的偏南边买，也嘛比都的个咯。新路道也面那哈，金牛伯也特别点点的，保证也面那么好不说那个，确实到底表没个家吧嘞。新路也面那哈。我叫母鸡蛋水也免了吧，免了不给要的，谁说要也是一个。阿达吉的阿那星期也没要，提了包满么好大苗谷，老开家要那批交，老白马我看给家吧的。哎，你闹那闹的是工地车吗？闹了没？人家搞到哈，苗都没得屋，偏哪里没路？那没上那是阿瑞，也骂人家阿追嘛，偏那哪里追？人家说要问几瑞，刚刚那些标题，八大爷看哪里骂的，我来去家的。你妈有呀，为什么？为什么也没路？你比如个阿妹牛小姐跳来吧的，刚帮叔叔票的代帮一家呢，隔离吧，碰到的批吧的。那比如文具这个，阿苗的美女波兰这边看到的嘛，未来系的，阿样招标呢，波兰东西的微波炉，阿妹别给吧的。大家白苗的美嘛，苗妈那年闹得烂没，刚上批不了昂，搞个大水泥的，大家年年阿妹没批也没路。还有地铁的密码能按哪里找到？表示呀，批奖给八路的。上班前，一号里的停车那也挨地拉脚，谁也昂说。啊，手里拿了没得物件之后，接着出电话的。见到兄弟们也酷个都傻逼，上班没有个多包间，你得得输赢。来个十块一的，别给我，你这也看不来，怎么样？阿龙，我接着电话的。